အဲ့တော့ဒီတစ်ခါတော့ launch file ရေးကြည့်တာပေါ့နော်အဲ့တော့ launch file ကသူက XML ပဲသုံးတာ ROS1 လုံးကပုံစံမျိုးပေါ့နော်ဒါပေမဲ့ gazebo ရဲ့ကိုယ်ပိုင် launch file ဖြစ်သွားပြီ ROS နဲ့မပတ်သက်ဘူးအဲ့တော့ launch file ဘယ်လိုရေးမလဲဆို moving row ဖို့ကိုဖြတ်လိုက်တော့နော်သူအတူတူပဲမို့လို့ဟုတ်ပြီ launch file က sensor launch ign ပေါ့နော်ကျွန်တော် vim နဲ့ပဲရေးလိုက်တော့မယ် sen so sensor launch.ign okay တော့ XML ပဲဆိုတော့ခါကြတော့ XML version က 1.0 ဒီ code ကိုတုံးလိုက်တော့ 1.0 in ignition ပေါ့နော် ignition ignition via assign on versionက 1.8 မှာလက္ခဏာတင်1.0 စမ်းကြည့်တော့ executable name က name တစ်ခုပေးပါ sensor wall sensor sensor wall sensor wall ဟုတ်ပြီဒီထဲမှာထည့်ရမယ် command ကမှကျွန်တော်တို့ run နေတဲ့ command ပါ ign view gazebo alter 2နဲ့တွားကြည့်လိုက်ပါလိမ့်ရှိတော့နော်အဲ့တော့ကျွန်တော်စီမှာ sensor tutorials.sdf ပေါ့နော်ဟုတ်ပြီ senso sensor tutorial.sdf နော်အပြင် command ကိုပြန်ပေးမယ် executable အပြင် ignition ပေါ့နော်ဒါမျိုး run လိုက်ရင်ဒီ file ကို run လိုက်ရင်ရပြီတကယ်တော့launch file ကိုရေးပြီးတော့လို့ရှိရင် launch လုပ်လို့ရတယ်ဆိုပေမဲ့ပေါ့ဗျာကျွန်တော်တို့ရဲ့ဒီ version မှာတော့ launch လုပ်လို့မရသေးဘူးเนาะကျွန်တော်နောက်မှ documentation အသေးသေးကြည့်ပြီးတော့ launch လုပ်လို့ရမယ်နည်းလည်းရှိတယ် launch တာပေါ့ဒါမှန်ဖြစ်တော့လေ program တွေအများကြီးရေးပြီးတော့ဒီဘက်မှာလုပ်စရာတိတ်မရှိပါဘူးဒီဘက်မှာ robot နဲ့ simulator နဲ့ရရင် topic တွေထွင်ရပြီကျွန်တော်တို့ ROS ဘက်မှာလုပ်လို့ပေါ့เนาะအဲ့တော့ launch file ကနောက်ထပ် executable တွေတကယ်မှများတာမရှိတော့ gazebo မှာ program ရေးပြီးတော့သုံးချင်လို့ရှိရင်တော့နောက်ထပ် executable တွေဒီမှာထပ်ထည့်ပြီး launch file ကိုသုံးလို့ရတယ်เนาะ launch က ign ign launch launch file နဲ့ထည့်ပြရတော့เนาะအဲဆိုတော့ sensor launch ပေါ့เนาะ ign launch ပေါ့เนาะဒါအပြင်မဲ့ဘာဖြစ်လဲဆိုတော့အဲ့တော့ ignition 2နဲ့သုံးလို့ရတယ်လို့ပြောတယ်เนาะ ignition 2လုပ်ပြီးထားတယ်လို့ပြောတယ်အဲ့တော့ ign နဲ့တဲ့ launch command မတွေ့ရအောင်เนาะဟုတ်ပြီထားလိုက်ပါတော့ရတယ်ကျွန်တော်တို့နောက် video တွေကိုပဲဆက်သွားမယ်အဲ့တော့ဒီ SDF နဲ့ပတ်သက်တဲ့ basic knowledge ကိုနောက် video မှာထပ်ပြီးမယ်ပြီးရင် URDF ဘက်ကိုသွားမယ်